မင်္ဂလာပါရှင်ကျမဝင်ဒီပါ DVB ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာပါတထုံခရိုင်ဘေးလေးမြို့နယ်တဲက KNU တပ်မဟာတပ်နယ်မြေမှာ Community Health Worker CHW လူမှုကျန်းမာရေးလှုပ်သားတင်နန်းဆင်းပွဲကို January 28ရက်နေ့ကပြုလုပ်ခဲ့တယ်လို့တင်နန်းသားတွေကပြောပါရယ်အဲ့ဒီတင်နန်းကိုပြီးခဲ့တဲ့နှစ် July လနောက်ဆုံးပတ်ကပြုလုပ်ခဲ့တာဖြစ်ပြီးတင်နန်းကာလ6လကြာမြင့်ကအခုနှစ် January 28ရက်နေ့မှာတော့တင်နန်းပြီးဆုံးခဲ့တာဖြစ်ပါရယ်ဒီတင်နန်းမှာအမျိုးသား12ဦးအမျိုးသမီး26ဦးစုစုပေါင်း38ဦးတက်ရောက်ခဲ့တာဖြစ်ပြီးကျန်းမာရေးအသိပညာတွေကိုဦးစားပေးသင်ကြားခဲ့တယ်လို့လည်းသိရပါတယ်။တင်နန်းတက်ရောက်တဲ့သူတွေကတော့ဒေသအသီးသီးအဖွဲ့အစည်းအသီးသီးကသူတွေနဲ့ဒေသခံတွေဖြစ်ပြီးတင်နန်းပြီးသွားရင်တော့တင်နန်းကခွဲပေးတဲ့နယ်မြေဒေသတွေမှာ9နှစ်ကနေ9နှစ်အတွင်းပြန်လည်တာဝန်ထမ်းဆောင်ကြရမှာလို့သိရပါတယ်ရှင်။မကွေးတိုင်းကံကောမြို့နယ်တောင်ပိုင်းမှာစစ်ပေးရှောင်ပြည်သူ250လောက်အတွက်စားနပ်ရိက္ခာနဲ့အရေးပေါ်အကူအညီတွေလိုအပ်နေတယ်လို့စစ်ပေးရှောင်ပြည်သူတွေနဲ့တော်လန်ရေးတပ်ဖွဲ့တွေစီကနေသိရပါဗျ။ကံကောမြို့နယ်တောင်ပိုင်းမြစ်သာဆယ်ပေါ်နဲ့မင်းရွာကျေးရွာဘက်မှာထွက်ပြေးတိမ်းရှောင်လာတဲ့စစ်ပေးရှောင်ပြည်သူတွေဟာဘေးလွတ်ရာတောတွေထဲမှာမိုးကတဲတွေထိုးပြီးဖြစ်လို့နေထိုင်နေကြရတယ်လို့မင်းရွာကျေးရွာရဲ့စစ်ပေးရှောင်ပြည်သူတယောက်က DVB ကိုပြောပါဗျ။မြစ်သာဆယ်ပေါ်မှာပြီးခဲ့တဲ့2022ခုနှစ်မှာစစ်ကောင်စီဘက်ကလေရင်နဲ့ပုံကျဲကလေးကမနေရဲလို့ထွက်ပြေးလာကြတာဖြစ်ပြီးမင်းရွာရဲစခန်းမှာလည်းစစ်ကောင်စီကတပ်ဆွဲထားပြီးမကြာခဏတိုက်ပွဲတွေဖြစ်ပွားနေလို့2022ခုနှစ်ကလေးကမေးလို့ရတဲ့နေရာတွေကိုထွက်ပြေးလာခဲ့ကြတယ်လို့ဆိုပါရယ်လက်ရှိအချိန်မှာအလောက်ကင်လည်းမရှိတဲ့အတွက်စားနပ်ရိက္ခာအမိုးကအဝတ်ထည်နဲ့စောင့်ချင်အောင်စေဝါကျန်းမာရေးစောင့်ရှောက်မှုတွေအရေးပေါ်အကူအညီတွေလိုအပ်နေတယ်လို့သိရပါရယ်ရှင်ကရင်ပြည်နယ်အတွင်းကမြို့တချို့မှာ KNL ပူပေါင်းတပ်ဖွဲ့တွေကထိုးဖောက်ဝင်ရောက်နိုင်ခဲ့တာကြောင့်ဖက်အမ်မာစစ်ကောင်စီတပ်တွေကလုံခြုံရေးတင်းကျပ်ထားပြီးစစ်ဆေးဖမ်းဆီးရာတွေလုပ်နေတယ်လို့သိရပါတယ်ဒီသတင်းကိုတော့အောင်ခန့်ပေးပို့ထားပါတယ်ရှင်ကရင်ပြည်နယ်အတွင်းကကော့ကရိတ်၊ကျိုင်းစိတ်ကြီး၊ဖျားသုံးသူမျိုးတွေကစစ်ကောင်စီတပ်ရင်းတွေဌာနဆိုင်ရာယုံတွေကို KNL ပူပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့မိရှုဖြစ်စီနိုင်ခဲ့ပါတယ်ဇန်နဝါရီ25ရက်နေ့ကလည်းကျုံတုံးမျိုး၊ဂျိုင်းမြစ်တပယ်ကန်ကြောက်ဖျာမိကလုံနောင်တမန်ကော့ဝါလဲကန်းနီတဲသောကြီးရွာတွေကို KLL KRIO ကော်တူလေးတက်မတော်နဲ့ PDF မမိတ်ပူအောင်တက်ဖွဲ့တွေကစစ်ကြောင်းတို့ဝင်ရောက်လာနိုင်ခဲ့တဲ့အတွက်စစ်ကောင်စီတပ်တွေနဲ့တိုက်ပွဲတွေပြင်းထန်ခဲ့ပါတယ်လက်တလုံးမှာဖန်မျိုးအထိမျိုးရင်းတိုက်ပွဲတွေဆင်းနေလာတော့မယ်ဆိုတဲ့အတိမပြုနိုင်တဲ့သတင်းတွေထွက်ပေါ်နေတာကြောင့်စစ်ကောင်စီတပ်တွေကစစ်ဆေးတာတွေပုံမလုံဆောင်နေပါတယ်ဖန်မျိုးကလည်းဒီတော်လည်းအင်အားစုတွေကဝင်ရောက်ပြီးတော့စီးနေသိမ်းပိုက်မယ်ဆိုတဲ့သတင်းတွေကြောင့်ဟမ်မျိုးဝင်မျိုးထွက်ခဲ့ကြည်ရောနောက်တော့မျိုးတွင်မှာရောညာဘက်စစ်စီမှုတွေနောက်တော့ပို့ပြီးတော့ရင်တော်နဲ့ဆိုင်တော့နဆပ်မှုတွေစစ်စီမှုတွေရှိလာတယ်ရှိလာတဲ့အခါကျတော့ခီးသွားပြည်သူတွေနဲ့ဟိုဇက်ပေါ့ဒီမရှိစင်းရတာတွေဇေယောင်ဇေဝတ်တွေနေတဲ့ကဟိုတရားတရားပူတဲ့သွားလာမှုတွေတော့လုံးဝမလွယ်ဘူးတော့ပဲနဲ့တော့အန္တရာယ်တွေအများကြီးဖြစ်လာတယ်အဲဒီအခါကျတော့ဒီရွာသူရွာသားတွေကျွန်တော်ပြည်တော်ပြည်သူတွေနေတဲ့ကဘလို့မှနေဖို့ထိုင်ဖို့အဆင်မပြေတော့တော့ဖြစ်လာတယ်မိနေရုံးဆိုင်ရခရံမြို့မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေလုံခြုံရေးဖြစ်တင်းထားပြီးမြို့ဝင်မြို့ထွက်လုံခြုံရေးတင်းကျပ်ထားသလိုလူစီကဲရနေရာနေနဲ့လမ်းဆောင်လမ်းကားတွေကို CCTV ကနေစောင့်ကြည့်တာတွေလှုပ်ဆောင်နေပါတယ်ကားဆိုင်ကယ်နဲ့လူတွေကိုတားဆီးစစ်ဆေးရမှာလူငယ်တွေကိုပြစ်မှတ်ထားပြီးအဓိကစစ်ဆေးနေတာဖြစ်ပြီးမတရားဖမ်းဆီးခံရတာတွေရှိနေပါတယ်စစ်ဆေးမှုတွေပုံမလှုပ်ဆောင်နေတဲ့အတွက်ပြည်သူတွေအတွက်လုံခြုံမှုမရှိတော့ဘူးလို့ဒေသခံပြည်သူတယောက်ကပြောပါတယ်ဆိုရင်မရှိတာပေါ့အဲ့လိုမျိုးစစ်လိုက်လို့သူတို့ဖမ်းမိတဲ့လူတွေလည်းတာဝန်ကတွေလည်းအများကြီးရှိတယ်လေလူငယ်တွေလည်းအများကြီးဖမ်းခံရတယ်ငါးငါးကကြီးနဲ့ဟိုတပ်ပုံလေးတပုံတွေ့တာမျိုးတပ်ပုံနဲ့ဟိုစားလက်သုံးချောင်းထောင်ပြီးတဲ့တပ်ပုံလေးတွေ့တာမျိုးလည်းလက်နက်ကင်တွေနဲ့ပေါင်းပြီးတော့တပ်ပုံရိုက်ထားတာမျိုးအဲလိုမျိုးဖုံးထဲမှာတွေ့တာလည်းဟိုအဲ့ဒီကိုငါးငါးကကြီးနဲ့ခြားတာပဲ9နှစ်ပဲအဲဒီတော့ကတော့စိတ်နှောက်ရှက်နေဖြစ်တဲ့ဟိုလုံခြုံမှုလည်းမရှိဘူးလို့ခံစားရတယ်စိတ်လည်းပူတယ်ပေါ့ကျုံတို့မျိုးနီးမှာဇန်နဝါရီ20ကနေ26နှစ်ထိဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲတွင်စစ်ကောင်စီရဲ့ခမ545ခမ546တပ်တွင်းကနေလက်နက်ကြီးချိန်ပေါင်း200ကျော်ပစ်ခတ်ခဲ့တဲ့ပြင်လေကြောင်းစစ်ကူအနေနဲ့ဝန်ကြီးတိုက်ခတ်ခဲ့ပါတယ်တိုက်ပွဲတွင်စစ်ကောင်စီတပ်ဖက်က90ကျော်တိစုံပြီး50ကျော်ပြင်းတဲ့ဒဏ်ရာရရှိခဲ့တယ်လို့စစ်ကောင်စီတပ်တွေအထိနာတဲ့အတွက်ပြန်လည်ဆုတ်ခွာသွားခဲ့ရပါတယ်စစ်ကောင်စီတပ်သားတွေတိစုံထိခိုက်ဒဏ်ရာရတဲ့အရေးအတွက်နဲ့ပတ်သက်လို့တော့ဒီဗီအနေနဲ့တိကျတော့တီမပြုတ်နိုင်သေးပါဘူး KLL မမိတ်ပူအောင်တပ်ဖွဲ့ဘက်ကတခွင်းမှုပါဝင်3ကြာဆုံးခဲ့တယ်လို့ထုတ်ပြန်ပါတယ်ရေတော့ပါကျွန်တော်ရေတော့ပါ
ဝါကိုပိုင်အုပ်ချုပ်ခွင့်ရတိုင်းဟိုပယ်မြို့နယ်ရှိကျေးရွာတွေမှာကိုဗစ်ကြောင့်2021ခုနှစ်အောက်တိုဘာလကစတင်ပြီးပြန်ဆိုင်နေကြပါတယ်။2021ခုနှစ်အောက်တိုဘာလကစတင်ပြီးပြန်ဆိုင်နေကြပါတယ်။ပယ်သည့်တွေကိုတရုတ်ပြည်မိန့်တိန်ကိုတင်သွင်းရောင်းချရလဲဖြစ်ပါတယ်။2021ဒုံဇန်နဝါရီမှာတော့ဆယ်ယွမ်အထိပေါက်ဈေးရှိရလို့ပယ်သည့်စိုက်တောင်သူတို့ကပြောပါတယ်။ ပဲဒီဆိုင်တောင်သူတွေအနေနဲ့မြေရှင်နေစီကမြေယာတွေကိုငားရင်ဆိုင်ကြရပြီးတနစ်စာအတွက်တအေကကိုတရုတ်ရွယ်ငွေ100ပေးဆိုက်ရတာပါအခုနှစ်မှာတော့ပဲဒီဆိုင်တောင်သူတွေများလာတာကြောင့်တအေကကိုတရုတ်ရွယ်ငွေ400အထိပေးချေနေရပြီးမြေရှင်တွေဟာတရုတ်ရှမ်းနဲ့ဝါတွေဖြစ်ကြပါတယ်ပွဲစားတွေကပဲဒီပေါက်ဈေးကိုသတ်မှတ်တာဖြစ်ပြီးဖြောင့်မိလာတဲ့ပဲဒီတွေကိုသာဈေးကောင်းပေးကြတာကြောင့်ပဲဒီဆိုင်
ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ဝင်ဒီပါ။